ရွာကိုလွန်ပြီးမှဆိုက်ကက်တတ်သောပြည်ကတို့တင်ဘောကမြစ်ကင်တစ်ချက်နှစ်ချက်လောက်မှဆိုက်တတ်သည်တဲကုန်းပူပူကိုချင်းမျက်စိမအောင်ယွန်းတက်ပြီးမှကမ်းမထိုက်ကိုရောက်ကြသည်ကမ်းမထိုက်မှာလည်းဘာမှတော့မရှိအဝေးကသစ်စင်ညွညွနဲ့ရွာကိုလမ်းငယ်ကြည့်ုံသာတက်နိုင်သည်ရွာဘက်ကိုတင်ဘောအစုံစောင့်ရီပို့တတ်သောပိတုံကလေးတွေရှိတတ်သောလေရွာစင်းခရီးသည်တွေကမစည်းရများပါလေသူတို့ကပြစ်နိုင်ခြင်းများကိုငွေချင်းဖြင့်လေးလေကြသူတွေမဟုတ်ပါလာသမျှအထုပ်ကိုခေါင်းမိုးဆင်းသူဆင်းမီခွတိခွင်သူခွင်မီပြစ်စီနေသူကညာသူကိုကူမီဤသို့အဖြင့်ရွာဘက်ကိုသွားကြလိမ့်မည်တင်းမိုးစိတ်နှင့်ရွာမှာအမြင်နည်းတို့လည်းခရီးကဝင်းနေသည်နောက်ထပ်သွားနိုင်မည်ရင်တခုမှလဲချမ်းသာဖြစ်သည်လဲချမ်းငှားရင်ပဲခရီးကဝေးလာသည်သည်ဥလေလင်းငါမလားခလေးတယောက်ကလာမေးလိမ့်မယ်ငားမေးဆိုလျင်သူ့ကိုမုံမို50တရားပေးရမယ်ခလေးကရွာဘက်ကိုပြေးမယ်လေးခွန်တစီသူ့နဲ့ပါလာမယ်ထိုအခါသူ့အတွက်ဝန်ဆောင်ခပေးရမယ်လေးသမားကလေ300နဲ့လူကိုကြည့်ဖြစ်စည်းကိုကြည့်900-600လေးတောင်းနိုင်သေးသည်ကျွန်တော်ကတော့900သေးတာပြီသေပူပူတစ်ပင်မေလန်းကိုတနာရီခွဲလောက်ကျွန်တော်မချောင်းနိုင်တော့ကိုတိုင်တိုးသားဖြစ်တဲ့တိုင်ကျွန်တော်ကမြို့ပြအပွေတက်နေပြီတမတ်တိုင်လောက်စာကိုဘတ်စကားဆောင်စီတက်တော့တိမ်ပြင်းသောချက်ထောက်တီကအချက်မာနေပြီကောဤတော့အပြင်လေးသမားကိုကြုံမောင်းနဲ့ကျွန်တော်တို့မိတ်ဆွေဖြစ်ခွင့်ရလိမ့်ပြီတခြားဘာစီးပွားရေးတွေလုပ်သေးလဲဘာလုပ်နိုင်မလဲသူ့အဖြေကိုကျွန်တော်သဘောကျသည်ဘာလုပ်နိုင်မလဲဒီစကားစုတင်းမှာအတိတ်ပေတွေအများကြီးပါသည်လေခါကထမင်းစားဖို့လုံလောက်သည်ဆိုသည့်တဘောလေးပါသည်တခြားစည်းဝါးရေမလုပ်တတ်ပါဘူးဗျာဆိုသည့်တဘောလေးပါသည်ဒါအလုံးမဟုတ်ဘူးလားဒါတခြားထက်လို့ရှာလူသေးလို့လားဆိုသည့်ငိုတူးတူးအတန်လေးပါကောင်းပါနိုင်သည်လေကနေ့တိုင်းလိုက်ရသလားဘာလုပ်လို့မတော့နေ့တိုင်းလိုက်ရသည်ဟုဆိုတာလားသူ့ရဲ့ဖြေပုံကဒုံးတိတိနိုင်သောငါလေမျက်နှာကပြုံးရွှင်နေသည်လေကမူကကြင်းတွေကိုယုံနေသည်နေကတော့ချစ်ချစ်တာပူ၏အနှင်ပိုင်းမှာတော့မိရီတိမ်တိမ်ကိုမြင်တွေ့နေရ၏ကျက်စုပင်တို့ကြားကလေးလန်းကကျင်းချင်းချက်ချက်ကိုဖျက်နေရသည်ကိုကြောင်မောင်ကကျွန်တော်ရွာကပြန်ထန်းနဲ့တက်ရမည်ဟုပြောသေးသည်ထန်းလက်ကအိမ်မိုးဖို့ပေးမိုးတိုက်ကိုမိုးဖို့ဟုဆိုသည်ပေးမိုးတိုက်ဆိုသည်ကနှစ်ထပ်အိမ်တစ်မျိုးဖြစ်သည်နွားစာတွေကအပေါ်မှာစင်တာကနွားလက်အောင်မြင့်ဆောင်ထားသောအောင်မှနွားထားနိုင်သည်နွားစာရှာပါသည့်အရက်ရေဝင်သည့်အရက်ဆိုတော့တနစ်ကယာဒီကိုင်းဒီထွက်သည်မပေးယိုးမိုယိုးပြောင်းခွန်စသည့်တို့ကိုစုထားကြရသည်လူစာကရှာလို့ရတော့ညာလဲကျွေးစာနွားစာကမရနိုင်ပြီအိမ်အတွက်ရောပေးမွန်တဲ့အတွက်ပါဆိုလျင်တင့်ဝါထန်းလက်လက်ခကမသက်သာတာတွေကိုလည်းပြောနေကြသည်တတော်ကုန်ပါပဲဗျယောဆရာလေးနေဘေးကလိမ့်မတော့ကျွန်တော်စိတ်ကတထသည့်ငွေကြီးပမာဏကိုသူကမသိပဲဘေးကလိမ့်မတော့ဟုဆိုနေတနည်းအားဖြင့်ချွတ်တွေ့ရန်ကောင်းဆိုသည့်သဘောဖြစ်သည်ကျွန်တော်ကပြုံးတော့သူလေးပြုံးလေသည်ခမသဘောပေါက်သားပဲဆိုသည့်အပြုံးဖြစ်သည်ဒီလိုနဲ့ကျက်စုတို့ကြားကလှေးလန်းသည်မြင်ကွင်းကြည်ကြည်ကြီးကိုရောက်လာပြန်သည်ဗာဂျီနီးယားစီကင်းများပွားရန်ရောက်ဆေးရဆိုင်ပေါ်မှာဖုန်တွေတင်နေသည်စီကင်းတွေကလည်းတမျိုးတစ်ခုပါပဲလေကမြက်ပတ်ကိုဆင်းသည့်ချောင်းဆောက်မြုံဆောက်တီကိုကြိုတိုက်နှိမ့်လိုက်မြင့်လိုက်ရွာဝင်ခါနီးမှာဘင်းကိုသွားမလဲလို့သူကမေးသေးသည်ရွာမြောက်ဘက်ကဂျီရိုငွေကြီးတို့အင်ကိုသိသလားဘာလွဲလိမ့်မတော့ဟန်တို့ကြသည်ကျွန်တော်ရွာမရောက်တာ၄-၅နှစ်ကြာတော့ကြာလိမ့်မည်ထင်သည်မနစ်ကဂျီရိုတို့အင်ကလေးပါဝင်ရွာဒီကမြည်ရင်ဝင်သည်ဟုဆို၏ရေကနှစ်စင်ဝင်တာတော့မှမြေတတုကလေးကြီးမှဝင်တတ်ခြင်းဖြစ်သည်ရွာကမြေဝင်လေတော့ဒုက္ခအကြတော့လဲမြေကိုတော့မျိုးကြအစမြေဖြစ်သည်မြေဝင်မှရာဒီကိုင်းဒီမှမြင်းနုတင်းနုတံမီတဘဝတရားကပေးသည်နုံးတင်မြင်းနုကအဖို့တန်လာသည်ဒုက္ခနဲ့ရင်းရသည့်ဒုက္ခလေကဂျီရိုတို့ဝိုင်းတဲ့ကလေးကြီးမှကြွေကနေရင်လိုက်သည်ကျွန်တော်တို့လေးဘူကဆင်းကဝင်းစီစလီတွေကိုချရင်းနဲ့ကွင်းပြင်တလင်းတီကိုဖျက်လိုက်သည်ပေတလင်းတီမှာပေးရူတွေကအပြန့်ကြီးကြီးဖြန့်ထားသည်ဘေးမှာတော့မြေဘေးတောင်ပေါ်ကလေးကျွန်တော်ကထလက်တစ်စက်မိုက်ကိုငုံလိုက်ပြီးအတန်ပေးလိုက်တော့မှဂျီရောကငောက်ကနေထထိုင်သည်ဟုတ်တော့မပြောမစိုးဘာနဲ့လာတာတော့ပြီကတော့နဲ့လာတာလားမော်တော်ဂျုံနဲ့လာတာလား
Modo jong suraga, this way modo a jongo biozin pity. Jido eat the minigaro machine. Bongma jitin. Mashi wusoe, ingalitema, but do male machine. Gio nejano da shidi. Indian riga, how me lunibi, a shibatianga. Not a gongsa win la onwe, win ye shidi, jacko mind regali, tani e. Now paper ga, migo muliga, tenida go mia didi. He knew Tendido, Toy Udiga, she go cut out like door, Giroa, Anna had to thee. Gunina Pujadoma, she always may loo, Sakao Palai Diddy. Now tear, Caban Mado, Toy Tambu Homiago, Chitarale, Balloonsini, Uta City Pilime. Tinicaro Pia Dabi, Tatunga. Bola Wunga do ye, Musee, Zigirago. Akuroma Sigali Tujaro, Mahemunga do ye, Coca Cola yo. Tanoga Palari Muni Shadridi, Giroga Didoma, Renu Suga, Mubiendi, Giroa Papa Lala Gripiti, Sadongaliga, Damadi Lashiga, Yenangaliga, Ochidi Lashiti, Gubibuma, Godogli Tayi, Shiho Nopidigo Purodi, Inca Bambiama, Bibuari Shinidi, The Mapituga Jira Wongyai, Piabu ye. Chetun view ye, Taleta ye, very old with the Yasumia Pity. Giroga Ewa ekit jiboma, Pilitango Zaro, Anato had to thee. Ponim hopula, not ye, Niba o, Kimaru lava limi, Dinido, Impuma, Chetun zigli mamla, Samirabi. Dinido, Impuma so dole, Chetun zig come a malu, Saka canaro. Mabian people got the Janidi, Chanoga, Bama Biomini Dobe, Gadimboga, Lule Taka, Wine you shall like it. Wangali Machiba, Pora di Gumiglipo Mabe, Bimbo Rashidi, Nuana Kamsa Jingo, Nadinia Pundi. Baby and Delishiga, Giroma, Giro ye Ingiliha, the Doligo Hano Nira, the Ditamidi. Tell it the same Megali, Apova Miniado Ingo Tama, Bill Bones, the Wait Alone, Twenty. She got Santa Kibuja, go ye bias a wiggly pity. A young dinzy machine of the pin, did that chow yama. Mwebia you needy, a good ole, dees a wiggly dread, but I'm a setty near the cuckoo, yonny at the lobby. Gidoga, come in jim muri, take your chanara, and be bureau. Mugo, come in jiga, mean a yonder daddy, Nakamujine, minataga, dinner jine, soro, do misilara me. Bonnie jar the day. Jijoga, Majamaja, Pura dosa gapiati. Tis a wiggliga. Come in jiboa eat, descend to the tane, better gum, better nitty. Layaka, uyuba sandy. Gunno guidui, gunno boudui, a parla di layapiti. Tenuro yatagliga, bunjong de mado, bidoga de honda kushidi. A dream mahala hinli, de changa milong tadi, takale, bidoga layakado, uruba hemabe. Kabalumbo, chunagong, medayeni bondi padi. Kominji uta pan, Kominji gado, do sing ye gomu, sudi. Genoga, ingo de papaji di. Telemo, mibo jungliga, ain't a retardi. Miboga twelie, jido adi gadingalina go yaldi. Dima imbingo, tell it the same gang on tonadi. Biga the da congalima, gassa hungly to kushidi, gassa que, aye pongale, quayu nibiambi. Very o aha, nalong shidi, some muggly to kupuli. Gong ye chama, do ya ee? Not a deeper maro. Mahamimu ni piajigo, ni via donka, tea mania tabiadi. Reboka machi, swedi de longa shidi, swedi gale, dawin de do miago, yudadi, debo mabe, teminsajadi, debo mabe, hindi hiyako, lichujadi, debo mabe, edigo ikadi, swedi boma, debu hound de long shidi. Nadida bukwan, said I quite a quiet shiddy. Guess me jin, how the long shiddy. Nippy be little boar to say shiddy. See cha cha, a pet eglit elation yiddy. He knew jump quite a door, a chubaka houndry door, kindly to Julu, the way jinny drilly air. Come nine ye the lonely shiddy, yapa let dambo ma, but so of the day shinny at Riaro, nearly nicking alien, calm a sea pity. Shwarima Milano, Gido Manizia Mishibu, Mira, me, soro. Bema Lilule, Mira Miabu, Shwarima Bay, they me, soro. Lugali, Yarima Mashitala Babi, Pitchano, the Midigali, Kayansin, the Tosanijarago, Gido Adio to ye. Gidoga, Kadimboga, Dugali, the Long Tonga, eh, Tenoza, Obionijem Pedi, Toniga, Jango,
ကြီးတို့ကရင်းနှုံးပန်းတော်ပြပြနေခြင်းဖြစ်၏။နှွားတွေကိုပဲတွက်လို့ရမလား။ရှိသမျှပစ္စည်းကလေးကိုပဲထုတ်ပြီးတော့တင်ရမလား။ကိုယ်လိုယုံပြရမလား။ရွာတင်းမကလည်းလောင်စာတီးချိပဲလေ။ရွာကအင်ဒီကလေးကြွရနေတဲ့အင်္ဂလိပ်တွေပဲမိနေနေရကလေးကြီးကတော့ရှာလာပါပဲ။မိကမမြတ်တော့လေလူတွေကအော်ဟစ်ပြလွန်နေတာတော့စားနေရတယ်။ဒါဖြင့်ကြီးတို့ဘလို့လောက်တယ်လေ။ ကြီးတို့မှထင်းရှားလောက်ပဲရှိတာငါတို့ရဲ့ပါကိုသိနိုင်မှာတော့ဒီတော့အင်္ဂလိပ်တွေပဲနေလိုက်တော့တယ်လောင်ကျန်လေးလောင်ပစီတော့လို့ပေါ့ကျွန်တော်ကကြီးသူရဲ့ကလေးနားကိုတတ်ထိုင်သည်ကြီးတို့၏လက်ကလေးတွေကိုစောင့်နေပေးနေမိသည်ကြီးတို့ကအမွှေးတောင်နှုတ်ထားသည့်ငုံးမိတ်ကလေးတစ်ကောင်နဲ့တူနေသည်ဒီအင်္ဂလိပ်တွေမှာမင်းနဲ့အတူနေရုံမလဲတလားကြီးတို့ရဲ့လူထက်များဘာကအရေးကြီးသလဲပြေးရောပေါ့လွှဲရ
ตัวลูกยามาบอกกูจะโน้ตินี่ดีดิงกลีที่มาเนี่ยบางมีอาสวรรค์นี่เกิดดิจะโน้ตมามีตลาดดิงกลีที่มาเบจีโร่อาจีพิงเกิดดิจะโน้ตงงงงก้าดิมาเบนี่เกิดดิอเมริกาเอาไว้มีมาจีโร่อีน้าต้องเลี้ยงกังก์จะโน้ตจังก็ยาดิจะโน้ตน้าจังก็เป็นนี่จีโร่ว่าดอทมีดอทมีกลีที่จุนิจ้าทะเลทรายมีกลีชิมาเสือกายเนี่ยมีนาตียาดิฮิชูยาดิ ประกันข่อยเอาเสียดีเขายังกินจีบออกมาจงจงจะจ้าเอียดีอังกฤษกาเล่เป็นเนี่ยเป็นเนี่ยใครลูกพ่อพ่อขัดดีแต่งดีกับอเมียมิวแต่มาเลยบาดีแต่ป่าเลยบาดีเลี้ยงเลยบาดีอารมณ์เลยบาดีอาสมบ่าวเวจีโร่กับอังกฤษก็แต่งยุ่งจริงจีดีจันทร์พ่อเล่จีเอ็มมาส่งดีสวยอาพ่อเล่จีมาส่งดีจีโร่เอ็มเขมว่าอุบลยุ่งเล่จีมาส่งหน้าบ้าเวจีโร่ก็ ทีอังกฤษก็เลยเลยแต่ชาเป็นยามามาไม่เป็นไรจีโร่เป็นมันตัวเราบุปผาจันโอ้ก็ไม่มีดีทีอังกฤษที่มาเป็นนี่รู้มาบ่จันโอ้ก็ไม่รู้จีโร่ก็พามาเป็นมาพิบ้านี่ถ้าสาบอยู่นี่ดีเพื่อสิบยันดาวอังกฤษที่มาวัยยุ่งต้องการกระดิ่งเดลงบ่มามึงได้กังโลนี่เดนดีสิจะโดนจ้าเรามาจันโอ้เลยดูสัญญาตัวก็เปลี่ยนดีจีโร่ก็เป็นตัวยามาเลยจีโร่ก็อัตตาคนนั้นเสียจบไปเลย แต่ในเสมาไม่มาจีเนียอินดอร์จ้าดะในเสจูมาตั้มอิงเกลียนยามบุยเร่ที่นั่งมารอที่อิงเกลียนที่มาเบจีโร่นี่ฮะทุกทีที่นั่งมารอสุดที่สกังก์จะโน้ตีบาร์ดีเบสิกุยกดีกาลูสโลเจมพีดีเบสิกุยกดีกาที่อิงเกลียนที่มาเบจีโร่ก็ลูอัสซานี่ฮะทุกทีอิงโกโร่แต่เดชังโจเดชังเล่วาดเดชังโจวาดเดชังเล่รักกาเล่ลูอันพี่มาขังเกะเด็กเอโร่อิงเกลียนกู ตัวก็มันมีอะไรเลยอังกฤษก็ตัวก็มันยังจริงพี่ดีหูทุกสันต์ก็สกังก์สุดที่เดี๋ยวมาคุยกับมังก้าเอ็งบอกว่าทะเลที่วันนี้มีคงไม่จีอันยูสุดที่จีโร่อังกฤษก็รู้จีมีลามีทะเลจุกาลีสวยมีลาวีอังกฤษเลยอเมริกาเลยดีจีก็รู้พี่ดีเลขิมฮาวตัวอยู่เลดีจีก็รู้สุดที่คงบอกกันเลยป้ามาฮาวตัวตัวพี่วันนี้ดี ตัวเดียวแม่ลี่มีอยู่สองสัญญาอย่างกันแค่ไหนก็มาดูลี่ที่จีก็ดูสุดที่อเมริกาลีซ่าในจ้าดงเป็นสิ่งดีสิบยาเกินลี่จีก็สิ่งเดียวอเมริกาพอจะเชื่อลงลี่ว่าสิ่งเดียวมั้งสิบยาเกินสุราก้าลี่ว่าเข้มยาเป็นสิบยาเข้มหน้าที่ลี่จีก็ควรจะเป็นดีลี่จีเนี่ยสบายใจดีสันติใจดีโอ้ยใจดีที่นี่ใจดีลี่ชีลี่ยังจะได้ลี่ไม่เชื่อโน้ตจูเซียดีอีอาวดีมาส่งจีสันจีตัวใจดี แม่เดลี่เอเชตที่ใจบ่หมดที่อยากดีเอาไปปฏิชังได้ที่วันดีลินดังก็เลือดจีโม่สันนิกาเลือดจีก็โดอโลโลพี่อาดีรอมาเทนไลเน่เลือดจีเนี่ยมิชาดาวิงโกยูนายาดีเยจูโกตียาดีลิซิโมซิงโกตียาดีกงซิโกตียาดีลิโรตามยาอีบัวเน่เลวอาโกตียาดีลิโกตามยาหน้าใจดีขี้กาเลือดจีก็เป็นสมัวกาสิงเกตโตเล่อเมริกาตามยาหน้าเนยสัญญาจะมีพี่ดี มาดึงกาเซียเลือกเล่นที่สีผ้ากันนี่โบราณเลยนั่งกลิ้วชกกันงับไปโอเทมานี่ท่าเกียดีสังกูชงกันที่นี่พี่เจ้าสาวนี่ยัดีนั่งกันไปยาวลุดงเลือดจีก็ดูเย่ชีรักเลี้ยมยาไม่ว่าอ๋อแต่ไม่ก้าวสังกันเทศน์นี่ตีท่าตัวกันนั่งเขาเอากูอับยาไหลกระทากันอัดกูหลังท่าเจมส์ดีอันนี้มาดูเลยนั่งเขาพี่ตัวไหนดี แต่แม่รู้อเมียมาเจ้าดีแลนดีขี้มาทัวร์เซงก์ต้องไปยืนงูเจ้าดามเอาแต่แม่เอาเจ้าดีขี้พี่ดีลีดีจีก็โดนเขาอย่าวางโดลีจงซีบ้า
ပကံပကအပြန်ဖြားလာလို့ပိတ်စင်ဘောကဆရာကသာမေးကြည့်ပါတော့သူကလေလှေတကြီးမဟုတ်ပါဘူးဒီတစ်ခေါက်လှေတကြီးမလိုက်နိုင်လို့တဲ့လက်တည်းလူငားပါပဲငါမောင်တို့ကြိုက်ကြတာရှာပင်ပြီးယူကြပါရောဓမြသုံးလေးယောက်ကတလီလုံးကိုရှာသည်လေရိုသားတီကိုချင်းချောက်သည်ဘာမှမတွေ့တော့အမေကိုမေးပြန်သည်လေတကြီးကတို့ကတော့တေချင်နေနဲ့တူတယ်ဇက်ပိုင်ပြီးရေးတွေကိုချပစ်လိုက်မယ်ထုတ်စမ်းဘယ်နေတေချင်ရမလဲငါမောင်ရဲ့မင်းသဘောဝါတော့လှုပ်ဆိုင်ရတာလေနိမကောင်းပါဘူးနေပါအောင်မင်းကဘလောက်များမှန်းထားတော့အမေကဓမြသဘောထားကိုမေးသည်ငွေနေရာတော့ပြီးခဲ့ဗျာအလိုတော့ငွေနေရာမင်းနဲ့ကွယ်လေကြီးတစ်ခါဆုံးမှငွေစိတ်ကိုဖက်ဖက်မိုးအောင်တောင်းယူရတာလေကိုမင်းယူလိုက်ပါတော့ငါပဲတမျက်လှုပ်စားပါမယ်နောက်ဆုံးတော့ငွေစိတ်နဲ့ဈေးတည်ကြသည်ရွှေငွေတီကငပိအိုတီမှာငွေတွေကလှစ်ထောင်ရဲ့အံဝက်တီမှာကျွန်တော်ကတမျက်ကိုမကြောက်ဘူးလားလို့မေးတော့အမေကတော့ကြောက်လည်းမကြောက်တော့ပါဘူးဤတခါတလေများထမင်းစာလို့လာတဲ့တာတောင်ရှိရာတွေခုခတ်ကြည့်ရသေးတာဟုဆိုလေအမေတို့ကပေးကလေးတစ်စီသားလောက်ကိုနူအောင်ပြုတ်အဲ့အလေးကိုစီသက်ဒါကပေးပြုတ်ဟင်ကျွန်တော်ကတော့ငပိကိုဖောက်ပြီးတံပကံဆောင်တိုက်လိုက်တာပါပဲဒါကိုပဲဆန်းစားလိုက်ရတာဒီလိုတလေလုံးစားရတာပါပဲတခါတခါကန်းနောက်ကပီကျိုးဆွေးရတော့ခေါင်းကတစ်ပတ်ကစူးချုံချားမှငင်းကြံနေရင်ရေကူးပြီးပြန်ရသေးတာဟုလေဆိုသည်လာတာမဖြစ်စေရစိတ်နောက်ကိုပါမရှိလေတစ်ခေါက်မန်းကလေးရောက်မှပစိုးနဲ့ထမင်းတလေစီဝဲကြရသည်လေတစ်ခေါက်စားဈေးဝေတော့ဂိုးဝင်ဈေးချုံမြင်းလေးခတက်မှတ်ကိုလေးမပြီးချင်ဒီတော့ဈေးကန်တောင်းကိုရွက်ကအသွားရှည်ပြန်အပြန်ရှည်ပြန်လျှောက်ကြရပြန်သည်အလကားရသည့်မြည်ရီကိုတောင်းရွှေတာတောက်ကြသူတွေလေနောက်တော့အမေကလေနောက်ကိုမလိုက်ရတော့ပြီအိုးတွေကိုကြောက်မြောင်းဘက်ကလေလိုက်မှာကစစ်နပွေးဈေးကိုလိုက်ရောင်းခဲ့သည်မြောင်းကြရဲ့မလိုင်ပန်းအိုးကြောက်ပတောင်းမြင်းချံပြီးစသည့်ဖျားပွေးတွေမှာအမေရဲ့အိုးဆိုင်တွေကိုတွေ့နိုင်သည်စိတ်အိုးတွေကိုဖောင်ပွေကလှေကြီးနဲ့ဆွေးလာပြီးရောင်းခဲ့တာလေးရှိသည်ထင်းဒီကတော့တပိတ်ချင်းဘက်ကိုတက်ရသည်တခါတော့ကန်းနောက်မှလှေကြီးကိုစိတ်ထားရင်ထင်းချောင်းတွေကိုယူတက်ကြသည်ထင်းမာသူနဲ့ထင်းချောင်းရည်သူအားမမားစေရမလခင်2000ကိုကြယုံ1000ကျိုသိန်း4000ဂိုးဝင်ကမောင်ကန်1000ခွဲဝင်းဆက်တာကရှိသေးတယ်နောက်ကိုစိန်တောင်း5000ဆိုတော့ဒီတံကိုလှေအောက်ကဓမြကကြားသည်တေချာပြီဆိုတော့မှလှေဘူဘူတက်ကပဆက်ဒီကိုတောင်းတော့သည်ပဆက်မဟုတ်ပါဘူးတော့ထင်းချောင်းစီးရင်ပါရင်းနှီးတီချင်လူကတော့စိတ်တလောက်ယူပါတော့ဟုရှင်းပြရသည်ဓမြမှလည်းငိုရခက်ရရခက်နဲ့ခမည်းတော်နောက်ဆိုရှင်းရှင်းလင်းလင်းလှုပ်ပြလို့ကျင်းသွားကြသည်သည်သာသမီ6ယောက်ပွားစီတော့အမေကမြင်းချံမှာအင်္ဂလိပ်ဝင်နိုင်သည်လင်သားကလှေနောက်ကိုတခေါက်ခေါက်လိမ့်နေတုံးပြီတခါတည်းရန်တနစ်နေလို့မတွေ့ရငွေလူကြုံစကားလူကြုံစာလူကြုံသာရောက်လာချက်သည်အဖေကလှေတကြီးရောက်လာတော့သားသမီးတွေကအဖေလှေကြီးပုံမှာတကြအဖေပခုံးပုံမှာတကြတခါကအဖေလေကမန္တလေးမှာအမေကမြင်းချက်မှာငွေလိုက်ယူပါဆိုတော့ရှင်းရှင်းထားလိုက်ရသည်ရှေ့ကလိုင်းကားရှားလေတော့ကြုံရကားနဲ့လိုက်ခဲ့ရသည်လေဆို၏သားငယ်ကိုခတိခွင်ကြီးကရေးချုပ်ကားနဲ့တောင်းပန်ပြီးစီးလိုက်လာခြင်းဖြစ်သည်အချုပ်သားတွေကပင်ခလေးကိုဝိုင်းတင်ပေးကြသည်ဆို၏ယောက်ျားဖြစ်သူကလှေတကြီးကိုကဆက်နှစ်ပွဲစီသည်မူးစုမဆုနဲ့စီးပွားကိုချရသည်ခလေးတွေကလည်းကြီးပြီးအချင်းနှစ်ယောက်ကယောက်ျားလေးတတိယကမိန်းကလေးအောက်ကသုံးယောက်ကယောက်ျားလေးအလုံးပေါင်း6ယောက်ဆိုတော့ဈေးကတစ်ဖက်ခလေးကတစ်ဖက်စားဖို့တောက်ဖို့ကတစ်ဖက်ပွဲတော်မရှိတဲ့ရက်ဒီမှာမြင်းချံစီးသည်အိုးဆိုင်ကိုခင်းရောက်သည်သမီးကလေးကထမင်းချက်အငယ်3000ကိုထိန်းဒီကြားနေ့ကခလေးတွေကကျောင်းကိုလေးပြေးရသည်ကိုအင်္ဂလိပ်ရေလို့ရှိတော့ငါလဲအိမ်မှာမနေရတဲ့ဘဝတွေလေဈေးကိုအိမ်လုံးနေရသည်ကောလင်သားကကိုလှေကိုအိမ်လုံးနေရတာပါပဲအင်္ဂလိပ်မိုးဖို့ကဖို့ရှိရင်ရက်ွက်ကဝိုင်းကြရသည်တခါတခါလှေကြီးလွန်းတင်ချင်းဆိုတော့ဒီဖီဒီမီဒီသားဒီသမီးအင်္ဂလိပ်တင်းမှာဆုံကြရသည်သားသမီးတွေကမတိမ်မယိန်အုတ်ထုတ်ဒီကစိတ်ဆုံးဖက်နဲ့ဒီကစိတ်ဆုံးစွတ်ကြည့်ဒီကစိတ်ဆုံးတခါတချင်းပြန်လာရင်မင်းပီကစိတ်နှုတ်ပုံကြီးကိုတပုံးဝင်လာတတ်တယ်အချိန်တစ်လောက်ဝင်းနေဟာလီလောကမီစိတ်နှုတ်မှုအကုန်ပါတာပဲခလေးတွေအတွက်မုန်းဆိုရင်ဒါပဲအမျိုးဝင်လာတာခလေးတွေကြီးလာတော့ငွေရကိုပြန်ပြီးလှူရတန်းရသေးသည်သားတွေကိုရှင်ပြုတ်တမီးကိုနာသဒီကပြန်ပြီးတော့ခင်မွန်းကလှေကိုလိုက်စနီးကအိုးဆိုင်ပြန်ထွက်မင်းချက်မာနေတာကြလာတော့မန္တလေးကိုပြောင်းဖို့ဖြစ်လာသည်မန္တလေးကိုဝင်ဆိုင်လှေကြီး
ထားခဲ့ပြီးအေယာဝတီအထက်အောင်ဆန်းရသေးသည်ဒီတော့မြင်းကြိုင်အင်္ဂလိပ်ကိုရသလောက်နဲ့ရောင်းပြီးမန္တလေးရေစိမ့်မှာအင်္ဂလိပ်တလုံးဝယ်ကြသည်မန္တလေးရောက်တော့လှေခစ်ကကုန်လုံးနေပြီးသစ်ဆွေးမော်တော်ကလေးတစ်စီးဝယ်ဖို့ကိုဆွေမျိုးတွေစူးစမ်းရသည်မော်တော်ကလေးတစ်စီးကိုထုခစ်ကငွေတသောင်းငွေတသောင်းဆိုတော့တယောက်ထဲမတက်နိုင်ဆယ်ယောက်စုရသည်တယောက်ကိုငွေတထောင်ပြပြနစ်နစ်ရှာရသည်ဒီလိုပဲသူ့အန်းကိုအန်းနဲ့နောက်တော့မော်တော်ကလေးကိုအပိုင်ရလိုက်သည်မော်တော်ကလေးအမိကကပ္ပာဦးဖြစ်သည်မန္တလေးနဲ့ရန်ကုန်တစ်ပေါင်တွေကိုချိတ်ဆွေးရသည့်တစ်ဆွေးမော်တော်မင်းကွန်းကအထက်အညာတစ်စစ်ကရသမြတွေကိုတာဝန်ယူဆွေးပေးရလေတော့တစ်ပေါင်ဆွေးခါတော့ရသည်ဟိုတုန်းကတော့တစ်တီပေါ်လေတော့မော်တော်အစည်း80လောက်ကုခတိခဆွေးကြရသည်ဝင်ငွေကလေးကမဆိုးဆူသူလဲနေတဲ့မိုးရင်းမှာဝန်းဆန်ဆိုင်ရတာကတော့မသက်သာလှပြီအစိုးရတစ်လုံးလေးဆိုတော့ပြောင်းရန်လေးရဆွေးအိုတစ်မှဆူသေးတယ်မော်တော်တစ်ခေါက်ကလေအစုံစမ်းဆိုရင်တလောက်လောက်တော့ကြာတတ်သည်မော်တော်ကအိမ်ဖြစ်လာပြန်သည်သားသမီးတွေကတော့မန္တလေးမှာကျောင်းတက်သည်ဒီလိုနဲ့မန္တလေးမှာနေဖြစ်ရုံအင်္ဂလိပ်တက်ရက်ကိုတော့စောင့်နိုင်သည်အင်ကြီးချိန်စောက်ဖို့စစ်တွေကိုကြိုးပြီးဆူထားရသည်ကျင်းမောင်တွေကိုကြိုးပြီးခွဲထားရသည်ပဒင်းတွေကိုခွင်းညင်ထားရသည်ထီရန်ကလေးကောက်ဝါကလေးစုံတော့မှအင်္ဂလိပ်ကောင်းကောင်းစောက်ဖို့စီစဉ်ထားသည်သို့တော့ချက်ချင်းတော့မစောင့်နိုင်ပြန်မိသားစုစာအုပ်ကကြည်သည်အလုပ်တွေကရှို့လာသည်သားသမီးတွေကကြောင်းသားဆိုတော့အတန်းညီလေးရကြပြီအမေကနေပြည်ုံအင်္ဂလိပ်ပုံမှာပဲမနေတော့ပြီအိမ်ရှိကကွက်လက်ကလေးချင်းမှာအိတ်ကန်ဆောင်ကလေးဆောက်ကအိတ်ချင်းမှာနေတာများပါတယ်အဖေကအင်္ဂလိပ်ပုံမှာအမေကအိမ်အောက်မှာမင်းနေအဖေကအင်္ဂလိပ်ပုံမှာလာနေပါအိမ်ထဲနေရတော့အင်္ဂလိပ်ပေါ်မှာနေမပေါ်လို့ပြောတာတော့မိသားစုတာဝန်ကြီးကြီးလာတော့အိမ်ပေါ်မှာနေခြင်းစိတ်မရှိဘူးကျုံတလို့အဲ့ကျုံတလို့စားတာပါပဲတကယ်တမ်းကျတော့အဖေရောမိပါအိမ်ပေါ်မှာနေရသည့်အချိန်ကနေပါလွန်လာသည်အဖေရမတို့ပေါ်မှာလုံးတဲ့ချိန်ကျတော့တစ်ဖက်ကလုံးယုံနာမှာတရကူးတဲ့ရင်ကြာချိန်လေးကြာတတ်သည်ကြာတဲ့အချိန်ကလှေတဲ့ရည်တွေမှာအိမ်ဖြစ်ရပြန်သည်အမေကတော့ရှက်ပြုတ်ပြီးလျင်အိမ်နာကမစိုးရင်ကြောင့်တိုင်မှာပတိသက်စိတ်နေတတ်သည်ကျောင်းဝေယဝိဆာနဲ့ကျောင်းရင်မှာနန်းနေသည်နောက်တော့လေတာကြီးကမော်တော်ပေါ်တက်ရသည်တားလိုက်ကအင်တော်ကြတော့အိမ်ခွေးသွားလိပြီမကြခင်မှာတားငယ်ဆုံးကအင်တော်ပြုပြန်သည်ဒီတော့တားသမီးနှစ်ယောက်သားကျန်တော့သည်စာအုပ်ရွတ်တော်ငါလေဝင်ငွေကတော့တို့မလားဇီယောင်းတက်တော့လေဇီယောင်းရမယ့်အရွယ်မဟုတ်တော့လေတကြီးပင်အိမ်ပေါ်မှာနန်းနေရပြီဒီတန်မိုးတန်လေတန်တွေဖြစ်စီလေတော့ဒီနောက်မှာလေတကြီးလေးဆုံးပြီမော်တော်ပေါ်လိုက်သည့်တာကြီးကလည်းဆုံးသည်ဒီတော့ကြံသည့်လူပြောနှစ်ယောက်ထေးကတယောက်သားမော်တော်ပေါ်ကိုပြန်တက်ရသည်ဘွေရသမီးတယောက်ကတော့ကျောင်းဆရာမကလေးဖြစ်လာတော့အဝေးရကလေးမှတာဝန်ထမ်းရသည်ဒီတော့အင်္ဂလိပ်မှာတာလူပြောတယောက်နဲ့အမိသာကျန်သည်တောက်တမကြီးနေခဲ့ကြအမလူတွေလေးပြစ်သွားလိုက်တာတရားဓမ္မဟာတို့အင်္ဂလိပ်တင်မှာပဲရှိရလားမိဖေကအင်ကြီးဆောက်ဖို့တစ်ဝါးတွေစုနေရကနေမဆောက်ခင်ဆုံးချတယ်နေဖြစ်ရုံအင်္ဂလိပ်ကလေအုတ်ကန်းဆိုတော့နေကောင်းတာပါပဲအိတ်ကန်အင်္ဂလိပ်ကလေအေးတာပါပဲအမေကအိတ်ကန်ဆောင်ကလေးလေးမှပဲအနေများသည်အိမ်ပေါ်တက်ခဲ့သည်ဖယားပန်းတို့တပြက်စီလဲတာကလို့ရေအိမ်အောက်မှကြီးနေတတ်သည်ဧည့်သည်လာတို့လေဒီဆောင်ကလေးတင်မှပဲစပွေအိတ်ခန်တက်သည်လေစိတ်မြေစိတ်ဆိုတော့လေသမောင်းမိုးတော်သမားတွေကအမိထံကိုမကြခဏဝင်တက်သည်တင်လီကတင်ပြီးသည်ပဲလီကပြီးပြီးသည်အိုးလီကဥပြီးသည်တခါကလှေတကြီးကတော့ဆိုသည်ဂုံကရှိနေသေးသည်လေခင်မဟုတ်တော့လဲမော်တော်သမားတွေကြားမှာလေစားခြင်းကိုခံရသည်ဒီစင်မိုးစင်နေမကောင်းဘူးလေတွေနောက်ဘက်ကန်းကိုကိတ်ကိတ်ကြရဲ့လားလေကျိုးကိုမြင်းအောင်ချိခဲ့ရဲ့လားလေဆိုတာဘလောက်ကောင်းကောင်းရေဝင်ရင်မကောင်းဘူးဟဲ့ဖွေးကလေးပါကလေးလွှတ်ကြည့်ကြအောင်မနေ့ကနေလုံးကြီးတုံးလာတွေ့တယ်လေချလိုက်မယ်အမေကလေယုံပါသည်ညနေကြတော့လေပြင်းကြီးကြသည်အမေကလေသမားပီပီထမင်းကိုတန်းချက်တတ်သူမဟုတ်အမေနဲ့ပို့ရွက်ချက်တတ်သည်ဆွေမျိုးသားချင်းဖြစ်စေအဆွေပွားဖြစ်စေအချိန်မတိုရောက်လာလျင်ကျွေးနိုင်ဖို့ဖြစ်သည်သမီးဖြစ်သူကအိမ်တော်ပြုပန်တော့နို့ညာကောင်သားလူပြိုကလေးနဲ့အမေနဲ့နှစ်ယောက်တည်းတိမ်ပေါ်မှာကြံခဲ့တော့သည်သို့တော့အိမ်တော်ပြုစောကြသောသားတွေမိတွေကအမေအင်္ဂလိပ်ကြီးကိုလာ၍နေကြသည်အမေလောက်သူကိုမကျွေးနိုင်အမေလောက်မချစ်နိုင်အမေလောက်ဆိုမျိုးမခံနိုင်အမေလောက်လက်သားမချနိုင်အမေလောက်မဆုံးမနိုင်မိအတွက်အမေအင်ကဘဝနေနေအကြောင်းတစ်ခုဖြစ်လာပြန်သည်အမေမိဒီမမဟုတ်တသမိတွေကလည်းအမေကိုတိုးချခွေးကြရင်ထမင်းတောင်း၌ဟင်းတောင်း၌ဖြစ်ရသည်
အမေရဲ့အိတ်ကန်ဆောင်ကလေးကလည်းဒီဘက်နှစ်တွေမှာမရှိတော့ဒီဆောင်ကလေးကိုတို့ချစ်ကတားလူပြုတ်ကဗီဒီယိုယုံဆော့သည်မိုတိုကလေးကိုရောင်းလိုက်ပြီးဤနည်းအဖြစ်အမေနဲ့လေပွားကပြတ်တောင်သွားရန်ရှိတော့လေလေတကြီးကတို့စိတ်ကမကုန်သေးဟန်တခါတခါမြစ်စိတ်ဘက်ကိုသွားကအလွမ်းပြေကြည့်နေတတ်သည်သည်မိုတိုကလေးရောင်းထားတဲ့ကုလူပြုတ်ကတော့ဗီဒီယိုကလေးနဲ့ဆိုတော့ပူတော့မပူရပါဘူးဒါပေမဲ့လေကိုအိတ်လုံနေရတဲ့ဘဝဈေးဆိုင်ကိုအိတ်လုံနေရတဲ့ဘဝတွေကိုတော့အောက်တို့အောက်မေတာအင်္ဂလိပ်ပုံမှာအမေမနေပါဗီဒီယိုနဲ့အင်္ဂလိပ်ကြားကကွက်လိုက်မြမြကလေးတိမှပဲအမေကနေသည်အင်းရှိဝင်းတကားမှာတဝေမိုင်းမင်ကလေးရှိသည်ဒီအောက်မှာခုံရှိလုပ်ကိုသည်တန်လျာဟောင်းကလေးတစ်ခုရှိသည်ဒီကတင်ပုံမှာပဲအမေကအနေများသည်မိုးကလေးပါကလေးဖြန့်လေတော့တဝေမိုင်းယုံပုံမှာဒီကလေးတစ်ချောင်းကိုဖွင့်တင်ရင်ရသလောက်နေတတ်သူဖြစ်သည်အိမ်ပေါ်တက်နေပါလားဆိုတော့လေနားမထောင်ကြီးများဆောင်များတို့မှအသိအမျိုးရှိကြသည်ဟုဆိုတတ်သောအမေသည်ဒီအိမ်ပေါ်တက်နေတာကလည်းထူးဆန်းလာသည်သားလူပြောကလည်းမထူပါဗီဒီယိုယုံကလေးတိမှပဲအိပ်သည်ဗီဒီယိုစက်တီတက်ကြိုးတွေတက်ပြားတွေတက်ခွေတွေတခါတလေမွေတွေချမှအိပ်သည်တဝေမိုင်းပင်ရိတ်ကတန်လျာပုံမှာနေသည့်အမေနဲ့ဗီဒီယိုယုံကလေးကိုအိမ်လုံနေသည့်သားတို့ညစာထမင်းစားတော့ညှင်းနေကြပြီတကယ်တော့လေတကြီးကတော်ဟောင်းအမိသည်ဒီခုံတန်းကလေးကိုဆယ်ပြားကင်းလေကြီးလို့အောက်မေ့နေပုံရသည်တဝေမိုင်းမေဘောကနေကတိကလေးကတော့ပေါင်းမိုးပေပင်လာလေကိုအိမ်လုံးနေသည့်သဘောဖြစ်လိမ့်မည်အင်္ဂလိပ်6ချင်းခါကတဖက်လူတို့၏အခြေအနေကိုသိရှိရန်အလို့ငါလုံခြုံမှုရတော်လေကောင်ကင်းများကိုချထားရ၌ကင်းကိုကင်းရှည်စနစ်နဲ့ကင်းတို့စနစ်ကိုသုံးခဲ့ကြသည်အနီးပတ်ဝန်းကျင်လှစ်လေစစ်စုခြင်းသည်ကင်းလိုစနစ်ဖြစ်ပြီးမြစ်ကူးချောင်းကြားအဝေးရက်ထိထောက်လန်းပြူရန်ကကင်းရှိစနစ်ဖြစ်သည်ကျွန်တော်တို့နေထိုင်ရာမြစ်ကမ်းပါထိပ်ကကင်းစင်ကြီးကတော့ဘာကင်းအမျိုးစားတဲ့ပါတီတော့မသိရက်ွက်ကတော့မယုံမလွန်ကင်းရှိတန်းရှိဟုခေါ်ကြသည်ကင်းတို့လေးမဟုတ်ကင်းရှိလေးမဟုတ်ကင်းရှိတန်းရှိဖြစ်သည်ဒီကင်းမျိုးစင်ကြီး၏ပကတိအသွင်သဏ္ဍာန်နဲ့ကပ်ညီ၏ပြီးတော့မြစ်ဆိုင်ကိုစောင့်နေသောကင်းရှိတန်းရှိကြီးကအထင်ကရကင်းမဟုတ်လေတော့ကင်းစစ်ကင်းစည်ရေကင်းတိုက်ကင်းကြက်ကင်းအုပ်ကင်းဝင်းဟူ၍ဂျာဒူးဖွဲ့စည်းပုံလေးမရှိရေကင်းကြီးကင်းကိုစောက်ကြက်ကွက်ကွက်ရသူတို့၏အမှုတန်းမပေါ့မယို့မစနစ်ကြရန်လေးအကြောင်းမရှိအပေကြောင့်ဆိုသောဒီကင်းရှိတန်းရှိသည့်အသူရဲ့ထုတ်ပတ်တီကိုဘသူမှကြက်ကြက်နနမသိတာလေးပါလိမ့်မည်ခေတ္တမိုင်းကိုစစ်ပိုင်း၍ခြေရောက်ကောင်းနေသူတို့ပြင်ဒီကင်းရှိတန်းရှိ၏စိတ်မြစ်ကိုရှာဖွေမိဖို့မလွယ်မပြောရပါဘူးကွာငါတို့ငငယ်ကလေးကမြစ်ထိပ်မှာဒီလိုငုတ်တို့ကြီးရှိနေတာပါပဲဟိုတုန်းကဒီနေရာမှာအင်းရပါရတော့မရှိပါဘူးကင်းစင်ပြီးအခင်းသွားကြတာပါပဲမကောင်းသူမကောင်းသားမခိုးကပ်နိုင်အောင်ဘေးကခြုံတွေကိုရှင်းကြရတော့အခုတော့လူတွေရက်ွက်နေပါနဲ့ဆိုတော့တက်တန်ရှင်းရှင်းဖြစ်အောင်ပေါ့ကွာအသက်80ကျော်အပေါ်မှန်တီးပြီးခက်ဝဝသာရှင်းပြနိုင်သည်ရေကင်းလားမီးကင်းလားဆိုတာကလည်းမသိချာအောက်ရှိကကထိတ်ရှူရှူကင်းရှိတန်းရှိကြီးပေါ်ကတနေရာမှာတင်းပိုးစီဖြင့်မီးကင်းဟူ၍လေကထုံးဖြင့်ရေကင်းဟူ၍လေကဝိယူသည်သဘောဆောင်သောပဋိပိခအတိတ်ပင်နှမျိုးနှစ်ရက်ဖြင့်ဆက်လုံးထိတိကိုမြင်ရလေတော့တိတိကျကျပြောဖို့ကပိုး၍ခက်နေသည်တရှုကတော့ရက်ွက်ကိုမီးမီးကကွယ်နိုင်ရန်အလွတ်ငါတိဆောက်ထားဟန်ဖြင့်မီးကင်းကိုအတီးယူကြသလိုတရှုကတော့မြစ်စိတ်ကမ်းမမှရှိနေသဖြင့်ရေကင်းဘက်ကိုမီးတင်ကြသည်ရေကင်းဆိုရင်စနမှုမင်းတိုင်ကုံတွင်နဲ့ပတ်သက်မှာပြောပြမြစ်စိတ်ကတက်လာသမျှတမာစီကိုတရီရှိုးအုံးတုံတင်လေးလှဲမို့အုတ်ရှိမျိုးစစ်မီးသွေးထန်းဖူးစီမကြီးမြင့်ရေနံပွဲလျက်ကင်းခွန်အဲ့ဒါတွေရမှာပေါ့ဒါတွေမရှိဘူးဆိုကြတိကရေကင်းမဟုတ်လို့ပဲမီးကင်းပထမသမားတွေကရေစာအကိုကားဖြင့်တက်တဲကျူလေတော့ရေကင်းစရာတို့ကလည်းအားကြမခံရေနံတော့ထွက်နေတာပါပဲကွာတကယ်တော့ဒီကင်းချင်တန်ကြီးကိုယ်တိုင်ကဟောက်ဟောက်ငန်းကမဖြစ်တော့လဲသူ့ကိုမိတီး၍ဆွတ်ချက်တီကရွှေပုံနှစ်တန်းနဲ့အစာရှိလေသည်စိုက်တီပွဲကင်းကတို့ခွန်တဲ့ပြလင်းစိတ်လင်းစိတ်ကရတဲ့အခွန်ဆိုင်ကနာနဲ့အတီရောက်တဲ့ဝဲတဲ့အခွန်ပွဲစားပွဲမြများကရတဲ့အခွန်ကင်းစိတ်များကရတဲ့အခွန်ကတို့နေများကရတဲ့အခွန်ရဲ့လို့မဟာမုဏိတတိုင်းဆောက်စားကတုံစင်ခိုရဲ့လွတ်တော်မှတ်တမ်းမှာဆိုလေတော့ဒီကင်းချင်တန်ရှိဟာကဲထားပါတော့လေမိတိကင်းဖြစ်ဖြစ်အင်းကြီးပါဘူးရက်ွက်တွေလက်ဖက်ရည်ဆိုင်တွေတခါတလေစိတ်လူလက်ရငင်းရခုံရတာမျိုးသူနိုင်ကိုနိုင်ပြောရတာမျိုးလောက်ရှိတုံးကရှိခဲ့တော့လေ
အခုတော့ဒီကင်းနဲ့ပတ်သက်လို့စိတ်ဝင်စားမှုကနင်းနေကြပြီ။ကင်းရှည်တန်းကြီးကြီးကလည်းဟောင်းမြင်းလာပြီ။ဒီကင်းရှည်တန်းကြီးကြီးနဲ့မလန်းမကန်းမှမြင်းစိတ်ကင်းဒီကလေးတစ်ခုလေးရက်ခွက်ကတာဝန်ယူဆောက်လိုက်ကြတာတော့မကြသေးပါ။ຫນွေခါမိကင်းနဲ့ညံ့ရင်ညတာလုံချုံကြီးကိုပါဒီမြင်းစိတ်ကင်းဒီကလေးကတာဝန်ယူနေပြီ။မိရဲ့ကြီးတဲ့အခါတဲ့အလုံး20လောက်ချထားပြီးရေကင်းလေးဖြစ်နိုင်သည်။မိချစ်ကလေးတစ်စုံရေအိုးသေးခြင်းတန်ကောင်းလုံးတည်းရမော်တော်တစ်ဝိုင်းအဟောင်းတစ်လုံးချက်လိုက်သည်နှင့်ပင်ကင်း၏အဆောင်အယောင်ပြည့်စုံသွားသည်လူပြင်းလျင်ကျွန်တော်ပြောခဲ့သည့်ကင်းရှင်တန်ကြီးကြီးကအပေါ်ဖြစ်သွားပြီပေါ့မဖြစ်ပါဒီကင်းရှင်တန်ဟောင်းကြီးကအင်္ဂလိပ်သုံးလုံးဖြစ်သွားခဲ့သည်ဒီအထက်အသေးစိတ်ဆိုရလျင်မိသားစုသုံးစုတို့၏အသီးသီးအတကနေရာဝင်ယူကကင်းရှင်တန်ကြီးအဖြစ်မှသုံးတအိမ်အဖြစ်ကိုရောက်ခဲ့ပြီးကင်းရှင်တန်ကြီး၏ပုံပန်းကိုကျွန်တော်အရင်ပြောချက်ပါသည်ငါပိပတ်လေးတစ်တိုင်လေးတိုင်ကပြင်းပြအောက်ရှိရှစ်ပေပတ်လေးမှာမြေပိုချခါအပိုကိုခတ်ချူချူကတ်ထွက်သွားသည်အမြင့်ကအစိတ်20ထင်လာသည်အလင်မာတို့တိုင်လေးတိုင်ကိုတန်းပစ်ကကြမ်းကင်းတစ်ထပ်ခင်းထားသည်တိုင်ပြားမာတို့ကင်းသားတို့နေထိုင်ခဲ့ပူဟန်ရှိသည်အခန်းချင်းချင်းကလေးတစ်ခုရှိသည်လေးဘက်တန်းမာတို့တထောင်လောက်မြင့်သည့်အပိတ်ပပတ်လေးရှိသည်အနည်းဆုံးဆိုရလျင်စစ်ကားတွေထဲမှာပါတတ်သည့်တက်စကန်တောက်ကမီးစမိတ်တို့မျိုးစင်တစ်မျိုးဖြစ်သည်တစ်တွေကအရင်ဖျားညီတော့တက်ရောက်ကြလားတစ်ဖျားတွေ့တော့တမိမလားဖျားရှင်မသိတော်မူလိမ့်မည်တစ်ဆွေးရှာလားတစ်ဘလူလားလမ်းကြောင်းကူလားတကောင်ကျင်လားတစ်မြောက်လားနှစ်ပုံးတစ်လားတစ်နကားလားတစုတ်တစ်လားဒါလေးမသိကြတွေးလေးရှာလားထက်ကြီးအောက်ရှူလားရှောင်းကူလန်ကူလားအလေပူလားတစ်ကြိုက်လားနှွေပတ်လားပြားတို့လားပိုးလူတောင်ဝေးသေးတယ်ဒီမျိုးစင်ရှိတန်ရှိကြီးဆော့ရှော့တုံးကစစ်တန်ဒီစိတ်ချေစေတန်းလင်းနေရှင်းခိုကန့်မြင်းရှည်ဆော့တော့ဆေးခွနပါကိုထမ်းရည်ဖြင့်ဖြိုပြီးမြေကိုလေးကောင်းတန်ကိုလေးကောင်းတုတ်လင်းကြီးရဲ့လားတယ်လို့လူကြီးအစီရင်တွေရှိသလားဆိုတာတောင်သိကြလိမ့်မည်မဟုတ်ဤသို့အဖြစ်အောက်ဆုံးမြေနေရာကြီးကြီးမှာတအိမ်ထောင်အလေမချင်းတကြီးမှာတအိမ်ထောင်အပေါ်ဆုံးမှာတအိမ်ထောင်သူ့ဘုံနဲ့သူဆက်မြန်းနေကြကုန်၏မြင်းကြီးထက်ကအေးလေအောက်ဆုံးမြေကလာပေါ်မှာအိမ်တော်စုကတို့တိလေသမားတွေဖြစ်သည်တိလေသမားဆိုတာကလေနှုတ်ချိုးနေသည့်ဒေသအခေါ်ဝသားဖြစ်သည်တေးကိုလှင်းနဲ့တော့ကျုံတာလေးမဟုတ်ရေဘောကထန်းချတာလေးမဟုတ်တေးမို့တို့ခေါ်ကြသည်လုံးနေမို့တို့ကြီးကအလုသမားလေးငါရောက်ဖြင့်မြစ်ကိုတေးသွားဆုပ်သည်မြစ်စိတ်ကိုရောက်တော့တေးကန်တေးကိုရေဒီရောတေးဒီရောမှောက်တင်လိုက်သည်တေးကန်တေးမှာရေဒီနှစ်သားတို့တိတက်တန်ကလေးကြံခဲ့သည်ဒါကိုမြစ်စိတ်ကိုတင်းလာဝေကြသည့်ကားတွေကိုမော်တော်ပိုင်ကရောင်းချသည်ဒီလိုသေးမော်တော်လိုက်ကြသူဒါမှမဟုတ်သေးကန်တေးကကားပေါ်ကိုရွတ်တင်ကြတဲ့သူဒီလိုလူဒီကိုသေးသမားဟုခေါ်ကြတာများသည်အခုလေကင်းချီတန်ရှင်ကြီးအောင်မှာလာနေချသူဒီကြီးကသေးကန်သမားတွေလင်ကသေးမော်တော်နဲ့မြစ်ထီလိုက်ကသေးစိုးရသူဖြစ်၍မရခတော့မြစ်စိတ်သေးကန်တေးကသေးကိုကားပေါ်ကိုရွတ်တင်ရသူဖြစ်သည်ခလေးတေကြီးငါရောင်းဒီလင်ဒီများတေးစိတ်ကိုစင်ကြတော့ဒီကလေးတင်အကြီးမဆိုတော့လဲရှိမရှိနေပေါ့၆လုံးမဆရာကပတ်လုံးကလေး၆လုံးကိုအလိုက်တင်တီးဖို့ဆုထားတလားတောင်အောက်မရတယ်သူပဲထင်းရတာမိုးရွာတို့တဲ့ရိုက်ကိုပြီးသူကပြေးမနှင်းမဝေးတမယုံကိုပြေးချင်လေပြေးတေးလေလင်များရောက်လာတော့ညီပေါ်မှာပဲအုတ်ခေးသုံးလုံးကိုမီးဖို့ကမန်းကမန်းရှက်ကမန်းကမန်းစား Life is beautiful နေစရာစားစရာဝတ်စရာရှိရင်ဘဝသည်ပြည့်ပြည့်စုံသည်မဟုတ်ပါလားအလေထက်ကလေးမှာသူနေတော့နေမြနှစ်ယောက်ထေးသေးသည်လင်ကဆက်ကမီးဆက်မောင်းသူကိုသိရသည်ဆက်ထွက်တော့မယားပဲကြံသည်တသမီတော့မရှိလင်ဆက်ထွက်နေချိန်မှာမယားကဆေးပိုးလိုက်ယူလိုက်နေတတ်သည်တခါတရံကင်းကျေတန်ရှိဘိုးကအထက်ကလေးစီကညစ်နေတကောင်မီးခွက်ကလေးမှိတ်တုံမှိတ်တုံနဲ့ကကြီးတန်ကလေးချက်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 ကြောင်းနေရတတ်သည်တခါကလေးတော့သစင်းတန်ကလေးပင်ကြားရတတ်သည်လင်ဖြစ်သူကဆက်ဘွေကဘွေလက်ခံပြက်ကတဲ့အရာသွားကြည့်ပြန်ကြည့်ဝိတ်ကြီးတို့လင်းများနှစ်ယောက်များများနေရုံသာရှိသည်အဘိုးထက်ကလူကတော့သူ့ရထားသည့်နေရာနဲ့သူ့ချင်းကြီးကအန်ဂိတ်ဖြစ်သည်တယောက်သေးသမားသူကတက်လုံးမှသူဖြစ်သည်မြက်ကန်းနကအေးရမတက်လုံးကြီးတီကိုကျွေးနေဖို့တင်ပေးရသူဖြစ်သည်ကျွေးလေးကလည်းမျက်စိကရက်ခွက်တစ်ဆက်တွေစီကိုမောင်းတော့အိတ်နောက်ကိုပဲလိုက်သည်တစ္ဆက်ကိုရောက်တော့အလိုက်တဲ့နေရာရှပြီးမြစ်စိတ်မှာတိတ်လုံးအရေးတက်မှားလျင်သူကကြိုးစရသည်များရင်များသလိုသူကအလုပ်ပေါ်သည်သူကိုယ်တိုင်ကကျွေးမောင်းတကောင်နဲ့တောင်တူနေပြီး
အင်ဂျီရဲ့လို့ဝတ်ထားတာမျိုးမိရကဲသူဖြစ်သည်တကူကြီးတကာရသမားဆိုတော့တုံရမှာတော်တော်လို့စားနေချင်းတလို့နေဒေလိုဝဲဘဝကုန်နေသူဖြစ်သည်ညနေဆောင်တော့ပင်ပန်းချင်းကိုအကြောင်းပြု၍အရက်ဆိုင်ထိုင်နေတတ်သည်တခါတခါတော့ဗီဒီယိုယုံတင်းမှာမူးမူးနဲ့တွားအိမ်နေတတ်သည်ဗီဒီယိုပြီးတဲ့အချိန်မထသေးလျင်နှိုးစရာမလိုနောက်တကားပြီးတဲ့အချိန်သူအိတ်လိမ့်မည်ပထမမြန်မာဇက်ကဒုတိယနိုင်ငံခြားဇက်ကပြီးတော့မှနှစ်ကားစာယုံခပီးပြီးသူ့ရဲ့ကင်းရှည်တန်ရှိကိုပြန်တက်လေသည်တကယ်တော့ဗီဒီယိုကြည့်ချင်တဲ့ယုံဝင်ကပီးပြီးလာအိုက်ချင်းဖြစ်သည်တခါတလေယုံပိုင်ရှင်ကပထမကလူဝင်များလေတော့အိတ်တော့မအိတ်နေဗျာခမရအိတ်လိုက်တော့နေရပေါက်တယ်လို့ငေါက်တော့ကျုပ်လေခမရဖောက်သေးဗျာလာပြီးတော့အိတ်တွေဖောက်သေးလေဟုပြန်ပြောတတ်သည်မိသူပင်ဖြစ်စေညနေကလင်တော့သူ့ရဲ့ကင်းရှည်တန်ရှိပိုးတက်စမြေဖြစ်သည်ကျွန်တော်ပြောခဲ့တော့ထိုစင်မြောက်ခါသုံးတို့အကြောင်းကျွန်တော်သိထားသလောက်အဲ့တလောက်သာရှိသည်သွားရင်းလာရင်ကျွန်တော်မြင်သလောက်သူတို့အလောက်ကင်နဲ့ပတ်သက်၍ကျွန်တော်ကြားသလောက်မှလေအဲ့လောက်သာဖြစ်သည်ကျွန်တော်စောက်ကလေးအတွက်အစ်စ်ကလေးနင်းနေပပဝေဖို့ဖြစ်လာတော့ရက်ွက်ကလေးတီကိုကျွန်တော်သွားရသည်လက်သမားဆရာနဲ့ကျွန်တော်သိရတော့လှဆက်စီယာကုမောင်မောင်ကတက်မကလေးတီရွေးပေးသည်ဒီနောက်မှာတော့ကုမောင်မောင်နဲ့ကျွန်တော်ခင်မင်သွားခဲ့ရသည်သူကိုကျွန်တော်ကလွှတ်စီရဟုခေါ်၍ကျွန်တော်ကသူကစိုက်ရင်စီရဟုခေါ်သည်ကင်းရှည်တန်ရှည်အကြောင်းကိုကျွန်တော်ကမေးတော့သူကအံ့ဩနေသည်စိုက်ရင်စီရကသူ့တို့ကိုစိတ်ဝင်စားလို့လားကျွန်တော်နဲ့ခင်ပါတယ်တစ္ဆက်ဒီကအလေးပင်မရင်သူ့တို့ကိုပဲပြေးပြီးတော့ခေါ်ရတာဆရာရဲ့တင်းလင်မြတ်ကနမေတွေတော့မသိဘူးရဲ့ရက်ွက်ကတော့ကပ်ပလီနဲ့ကပ်ပလီမလို့ခေါ်ကြတာပဲမိဆက်သမားကတော့တန်းညွတ်တယ်မယားကပုတ်ချစ်တယ်အပေါ်ထက်ကကောင်ကတော့ဖိုးတောင်းဆိုပဲသူတို့ကဒီလိုနေတာကြပါပြီတခါတလေကျွန်တော်အလုပ်သွားလို့အိမ်မော်တက်ပါအောင်ဆရာရေးလို့ပြောကြသေးတာဟုတ်ပြီသားပဲသူတို့အတွက်တော့အိမ်ပါပဲဒီနောက်မှာတော့ဒီလူတွေအကြောင်းကျွန်တော်သိခွင့်ရလာခဲ့တည်ဒီကင်းရှင်တဲ့ရေကြီးမှာစပြီးတော့နေကြစင်ကတပြိုင်တည်းလလိုနေကြခြင်းမဟုတ်ပဲပထမဦးဆုံးရောက်လာသူကလက်ရှိအပေါ်ဆုံးအခန်းမှာနေသည့်ကိုဘိုးတောင်ဆိုသည်တယောက်သေးသမားဆိုတော့ကင်းရှိတန်းကြီးအောက်ဆုံးကမြကြီးကြီးမှာပဆိုးပတ်တလူလူစောင်းပတ်တလူလူအခန်းပွင့်နေခြင်းဖြစ်သည်ဒုတိယရောက်လာကြသူတွေကသေးနေများအောက်စုခလေးတွေက5ယောက်6ယောက်အားလုံးကလည်းဥမမီစာမမြောက်တွေအပေါ်ထက်မှနေဖို့ကမဖြစ်နိုင်ကိုဘိုးတောင်းကိုအပေါ်ရွှေ့ခိုင်းရသည်ဒီတိုင်းမီယာပြောင်းရွှေ့က900ပေးရသည်ဆို၏မိဆက်လင်များရောက်လာပြန်တော့ကိုဘိုးတောင်းလည်းအပေါ်ဆုံးကိုပြောင်းရပန်သည်ပြောင်းရွှေ့က900နေပါအောင်ကိုဘိုးတောင်းကအပေါ်ပါဖြစ်လို့ပြောင်းမနေရတာတည်းလေဆရာနေသူကတကိုယ်ရေတကားရသမားလေပြီးတော့ရောက်ကြတာဆိုတော့အပေါ်ကိုတက်ရပြူရတာမခက်ဘူးပေါ့ကျန်တဲ့နှစ်စုကမိမတွေပါရေးလေခလေးတွေလေးရှိတာဆိုတော့တက်ဖို့မလွယ်ဘူးလေလိရှိတာလေးမဟုတ်ဘူးဆရာရဲ့ကုတ်ဖေးတက်ရတာပါပဲဒီတော့မှကျွန်တော်သဘောပေါက်သည်ဟုတ်သားပဲလီကားရေလို့လေမမေ့ရမရှိပြင်းရှည်တန်ရှိကြီးကတောက်လေးတောက်ကိုတက်သွားသည်ငါးဘက်လေးတန်ကြီးတိုင်းမှာတကက်စာတကက်စာချုပ်တန်းခုသည်ကြက်ရှိခက်တွေရိုက်ထားသည်ပပတ်လေးချုပ်တန်းကြက်ရှိတန်းတွေကိုတွေ့တက်ကြရသည်မိမသားနဲ့ကလေးတွေကတော့ဒါကိုတက်ဖို့မလဲဒါတောင်မိဆက်ဆရာအီမိယာကအလင်းစစ်နေတော့တက်ရသည်သည်ချက်ပြုတ်တို့ကဒီရင်သုံးစုမှာတကိုရီတကာရသမားကိုကိုတောင်းကတော့ချက်ချင်းပြုတ်ချင်းကင်းသည်တင်းလင်မြားနဲ့မိဆက်လင်မြားကတော့မြေပြင်မှာရှက်သည်မြေပြင်မှာပဲစားသည်ထင်းရင်ပါရင်မဟုတ်အိမ်မိုးစာဟောင်းဝက်ကတ်ဟောင်းရင်မျိုးချင်းကလေးပါကလေးနဲ့တက်နဲ့တကားတော့ပြီးသွားတာပါပဲတခါတည်းသေးကတော်နဲ့မိစက်ကတော်တို့ငင်းချမ်းစွာအတူရှင်တွေရှက်ပြုတ်ကြသည်လည်းရှိ၏တခါတလေတော့အပေါ်နဲ့အောက်ရင့်သည်ဆုံးစကားတွေနဲ့ပေါက်ကွဲကြသည်လည်းရှိ၏ငါလင်ကမိစက်မောင်းတာဟဲ့သေးထမ်းစားရရင်ပြီးရောညီတော်ဟာသာသေးထမ်းစားရတော့ဘာဖြစ်တဲ့တော့ညီလိုအပေါ်မတက်ရရင်ပြီးရောပေါ်တက်တာဘာဖြစ်လို့လဲထိုအခါမူးမူးနဲ့အိတ်နေတတ်သည့်အပေါ်ကကိုဖိုးတောင်းကမခံဟေးကောင်မလေးကိုပြေတနာကိုရှင်ဘေးပိုလေတို့ကြငါပါပါနေရမေခမ်းမလေးတခါတလေမတစ်ကြတော့အောက်ထက်ကခလင်းကိုတန်ဒီကိုနားကြီးလေလှုပ်သလိုဆက်လက်ကကြီးညက်တန်ကိုလေတစ်ချက်ချက်နဲ့နားမခံနိုင်ဘူးလှုပ်ချင်လေလှုပ်ကြတဲ့အိမ်ထောင်သုံးခုစလုံးတကူရီတန့်ရှင်ရီဝမ်မီဟန်းစာဟောင်းကိုတော့အီယာဝတီမြစ်ကိုဆွန့်ကြလိမ့်မည်ရေရှိုးလေးမြစ်ထေတပုတ်တပါသွားလေမြစ်ထေခလင်းတွေကတော့နိမ့်နိမ့်ညံ့ညံ့မနီးမွေးမှပြောင်းသွားဝင်တူတည်တောက်ရီကတော့တိုးစီကိုစီရှိကြသည်မြည်တိုးကိုခတ်ထားတော့တောက်ပါလေပေါ့
အလီကမိဆက်လင်မြတ်ကလေရေတိုးတို့အလေထက်ကိုရအောင်တင်းရသေးသည်တခါတလေခိုက်ရန်မရှိငင်းချင်ကြီးကလာမာတို့ဟင်းခွက်အကူလိုဟိုဟာဒီဟာလေးလှမ်းမအောင်လို့အိမ်ထောင်သူမျိုးစနစ်တကျနေကြသည်လေးရှိ၏သူတို့အရှင်ရှင်နေတိုင်းမကောင်းဖြစ်ရင်တော့တလှည့်စီကုစားရတာစာရေးဆရာရဲ့မြမစီကုတာပါပဲဆရာရဲ့ဘယ်နဲ့အင်္ဂလိပ်စီကိုဘယ်သွားနိုင်ပါမလဲကိုဖိုးတောင်းကလူကသာလူချမ်းအောက်ဆုံးကတေးလေမယားတွေကိုကုနေတာသူခမခလေးတွေဝင်သွားတော့တနက်ခါမျိုးကိုသွေးတိတ်နေတာလေသူပဲတငိနာဖြစ်သည့်အခါအကျွေးစင်မိဖောက်ပြီးတိုက်တာလေသူပါပဲဝမ်းကြစီလို့တော့ပိုးဟရှိကိုကြွေးသည်ဆို၏အပူငှက်ရင်ငှက်အတက်ငှက်ဖြစ်သောဇွန်ချီလှေကပောင်ချီထုတ်ကြောက်စွမ်းတင်တင်သည့်ជីစစ်တော်နီနှစ်နှင်းကောင်းစသည့်လက်တကန်စေပညာကိုအသုံးချရသည်ကျန်နာကတော့အကုန်ရှာလို့ရနိုင်တော့လေလေကားလျက်ချင်းဆိုသည်ဒီဟာကတော့ရှာခက်သည်ခက်သဟသူတို့သုံးထပ်စလုံးမှာလေကားလျက်ရန်တို့ရှာတာကြက်ရှိခက်တန်းဒီကိုတွေ့တက်ရသူမို့လေကားလျက်ရန်ကြီးကအတော့ခက်သည်ကိုတောင်းဖြားလေတော့သေးစရာကတူကရောမီးစရာကတူကပါဆရာဝန်တွေဖြစ်ကြရသည်ဆရာဝန်ကနှစ်ယောက်ယောဂလက္ခဏာတွေကိုတစ်မျိုးစီစတန်ကောက်ကြသည်တယောက်ကမြစ်စိမ်မှာနေပုခရလန်လို့ဟုအကြောင်းပြကနေစာရွက်ကိုဟင်းချူချက်ကြည့်ဖို့စီမံတော့နောက်တစ်ယောက်ကနေပူတာတော့ထညက်နဲ့ကြက်တန်ရိုးစားရုံပေါ်ဟုဆိုပြန်သည်သိမလို့တမ်းဆက်ကိုဖိုးတောင်းကြီးကိုနှိမ့်နေပြကြတော့လေမီးစရာကတော်တော်လေးကသေးစရာကတော်တော်လေးကညဉ့်ညင်တာတော့မရှိဤသို့အပြင်အောက်အလေအထက်ကင်းရှည်တန်းရှည်၌အလုံးပြင်းနှုတ်ဖြစ်ပြီးစသည်ဝစီပီယောကနှုတ်ဖြင့်လုံးလပြူခြင်းတို့သည်အကောင့်သည့်ခါရှိသလိုမကောင့်သည့်ခါလေးရှိကြ၏ဖျားစင်ရင်လိုမေမေရရမရှိသောလေဖိုးတောင်းအကန့်မှာတော့မြက်စွာပြားပုံတို့ချိတ်ထားတာတို့ရှိလေဒါပေမဲ့နက်စင်ကြတော့ဟိုလီမီယာနှစ်ယောက်စလုံးရဲ့အကန့်နေမှာရှိလေသေးလင်မယားကယမားမင်းပြူရှင်ကိုကိုးကွယ်ပြီးမီးဆက်လင်မယားကကန်နီမင်းပြူရှင်ကိုကိုးကွယ်ကြတယ်မိစားတွေကညွတ်တင်းနဲ့နက်စင်ကတော့မညွတ်ဘူးစရာလှက်စရာကုမောင်မောင်ကပြပြနေချင်းဖြစ်သည်မိသူခင်ဖြစ်စီတောင်လေးတက်ခတ်သောနှွေဦးဖြစ်စီညောင်လေးတက်ခတ်သောဆောင်းဦးနိုင်ဖြစ်စီမိုးမုံတို့ဆွေတက်သောမိရီတို့ပြောင်းလန့်ချင်းဖြစ်စီကင်းချီတန်ဘိုကတရှင်းတန်ကက်ကြီးညက်တန်အပေါ်အောင်စကားပြောတန်တွေကတော့ပြတ်သေးမရှိဤကင်းချီတန်ရှိ၌ဘာသာတရားနဲ့တက်ဝင်ယုံကြည်မှုရှိသည်ချစ်ချင်းမုန်းချင်းရှိသည်အရှင်းရှင်းစောင့်ရှောက်သောတရားတို့သည်လည်းရှိ၏ရေပုတ်တဲ့မျိုးဘဝဆွတ်သွန်ကကင်းရှိတန်ကြီးလေးဘဝကိုထင်ဟပ်စေသောချစ်စပွဲအင်္ဂလိပ်တစ်လုံးဖြစ်သည်မကောင်းမှုသည်ကင်းရှိတန်ကြီးအောက်မှာအယူတယောက်လိုဝေးလင်နေသူကကင်းရှိတန်ရှိဘောကလူတွေကတော့ရောင်းလို့တောင်ငုံမကြည့်ကြသူတွေဖြစ်လေသည်